ตรงสายบ่นี่ดีอะไรอ่ะดีอะไรเซกูแลนเนี่ยปัญญาดลาแลนตองอ่ะแม่ตรงลิงออกมาวะแต่แกจะดีอะไรมากูชาราจาวีบ่เนาะดิเบดิเบชั้นนี่ใจเดชาราจาวีหูเป้มาหูเป้ตะสายยอมมาตะเนียชื่อเลยบ่เนาะง้าแม่สุยมาง้าผิดดอกไอ้คาจาดิเบมาชาราซ่องเองซ่องเองเนี่ยเมียรกอมมาพ่นบ่หาหลุถาหลุถาอ่ะบ่ตะชั้นไม่ยกขึ้นอะตลอดมาพ่นผิดไหลบ่พ่นผิดไหลไปเนี่ยโควิดผิดไหลผิดไหลก็ดีหาวกูตุ้ยเลยตุ้ยเอาดาวอีอุซาบี
ားနဲ့လူလက်တန်းစာဦးစားပေးထားတဲ့ပစ္စည်းလေးတွေဖြစ်တဲ့အတွက်သူတို့တွေဒီအခုချိတ်ပြန်ရင်မြင်မှာပဲပြီးတော့အခုနာမည်လေးနဲ့အခုကြော်ညာလဲလို့ရှိရင်ထိုက်တင်တယ်လို့သိမှာပဲပေါ့နော်ဒါကြောင့်မလို့လာရတာလဲလွယ်တယ်ဘတ်စကားဂိတ်နီးတယ်ပြီးတော့ကားပါကင်ထားရတာလွယ်တယ်ဒီဘက်လမ်းမှာလည်းကျဲတယ်ဒီဘက်လည်းကျဲတယ်ရှေ့လည်းကျဲတယ်ဖြစ်တဲ့အတွက်ဟိုကားနဲ့လာတဲ့လူတွေအတွက်လည်းအခု customer တွေအဆင်ပြေတယ်ဒါတာအတွက်ပါပြေးလိုက်တာเออไอ้อะไรပြောနေကြတယ်အခုစံပွဲဖွင့်လို့တဲ့ဒီတော့ကိုဗစ်ကာလအကြက်တဲဖြစ်နေတာပေါ့နော်ဒီကျွန်တော်ဘာကြီးရှိလဲပေါ့တကယ်ကြီးနေဘာကြီးလုံနေရလဲပေါ့တချို့ဆိုင်နေရလဲသူတို့တွေပေါ့ဆိုင်ရောင်းလို့အဆင်မပြေဘူးဘာဖြစ်တယ်ညာဖြစ်တယ်နဲ့အခုပြောတယ်အာကျွန်တော်တစ်ချက်တည်းပြောလိုက်တယ်ငါနှလုံးသားလှလို့ကွာလို့နှလုံးသားလှတယ်ကဘာလို့လို့အဆင်ပြေတယ်လို့တကယ်ကြအဲ့လိုလည်းမဟုတ်ပါဘူးညီလေးကိုတွေးထားတာပေါ့ဆိုင်လေးတွေဖွင့်ရမယ့်ဟာလေးတွေတွေးထားတယ်အဲဇာရာကလည်း discount ချတဲ့အချိန်ဖြစ်နေတယ်ဒီဟာတွေအကုန်လုံးအကူကလည်းဒါလေးတွေကိုတင်ကျင်းနေကြပြီတင်ကျင်းတဲ့ခါကျဟိုကprice ကအများများနေတယ်သူတို့တွေတင်တဲ့ဟာဒီမှာပြန်ရောင်းရင်တော်တော်များမှာအဲ့ခါကျတော့ဒီမှာအဆင်ပြေမဲ့ဈေးနှုန်းလေးနဲ့ရောင်းဖို့အတွက်ကသူတို့ဈေးချမှာရမယ်အဈေးချတဲ့အချိန်နဲ့တိုးတာနဲ့ဟိုဘက်မှာလည်းဝယ်ပေးမယ်လို့ရှိတာနဲ့ပဲကိုလုတ်ချက်လိုက်တာပါနော်အားကြောင့်တောက်လျှောက်ဒီဇာရနဲ့ HM အများတန်းတင်တော့မှာပေါ့အတိအကတော့စေတနာပါပဲညီလေးစေတနာထားတယ်ကို quality ကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ရှာထားတယ်ပေါ့နော်ကိုအိုင်ကြီးတွေအကုန်လုံးအရင်ဆုံးကိုကခုနပြောသလိုပဲကိုဘန်ကောက်မှာဆိုလဲကိုအိုင်ကြီးတစ်ထည့်တွေ့ပြီးကြိုက်ပြီးဆိုလို့ရှိရင်အဲ့ဒါကိုငါအများကြီးတင်ရမယ်တင်လို့ရှိရင်အရင်ဆန်းပြီးတော့ကိုတစ်ထည့်ဝယ်လိုက်တယ်ဝယ်ပြီးတော့ဟိုတယ်မှာပဲပြန်ပြီးကိုရှော်တယ်အိုင်ကြီးကိုထပ်ခါထပ်ခါဝစ်တယ်ရေညှစ်တယ်သူဘာလို့ဖြစ်လာမလဲပေါ့နော်၄-၅ခါလောက်လှုပ်လဲသူဘာလို့ဖြစ်လာမလဲပေါ့သူ quality ကိုဆန်းပြီးကွာမသူမဖြစ်ဘူး okay ဒါဆိုငါ customer ကိုငါအားမခံလို့ရတယ်ဘာလို့ကိုထုတ်တဲ့ပစ္စည်းမဟုတ်ကိုချုပ်တဲ့ပစ္စည်းမဟုတ်တဲ့အတွက်ကိုကကြည်မာတိမာလေစမ်းကြည်မာတိမာဖြစ်တယ်အဲ့လို quality စမ်းပြီးတော့ရက်တည်လာတာဒီနေ့ချီချိန်ကြီးဆို6နှစ်ကျော်ပြီပေါ့ဟုတ်တယောက်ထဲပဲညီတယောက်ထဲလှုပ်တာတယောက်ထဲလှုပ်တာတယောက်ထဲလှုပ်တယ်ကိုကလေအဲ့လိုတယောက်ထဲဆိုတာဟိုဟာဒီကူကအဓိကတော့ fashion ရတော့ညီကိုပဲညီဟိုဟာအရန် trend ရှိမှပြေးနေတဲ့ဟာတွေလည်းကိုမလိုက်ဘူးကိုကပုံမှန်ဝတ်လို့ရမယ်အခုတော့ညီတို့ကိုတို့တွေဝတ်တဲ့ပုံစံမျိုးကိုကိုကဥစားပေးတယ်ညီနဲ့ပဲကိုပေါ့နော်တီရှပ်ဆိုလဲယူယူရှင်းရှင်းလေးတွေဦးစားပေးတယ်ဒါဒီအမြဲတမ်းဝတ်လို့ရတာပေါ့နော်ဟိုရှာရင်းကြီးဆိုလဲ quality လည်းအဆင်ပြေမယ်ညင်လည်းညင်မယ်ပေါ့ဒါမျိုးလေးတွေကိုကိုကဦးစားပေးပြီးတော့ရောင်းတာဖြစ်တဲ့အတွက်ရက်တီလို့အဆင်ပြေတာပါဟုတ် Zara ရော H&M တို့ဒီ Uniqlo ပြီးတော့ကိုဟွာရမယ် Pull and Bear ရမယ်အဲအဲ့ဒါလေးတွေရမယ်ပေါ့နော်တော်စင်ဟုတ်ထိတ်လက်နေထိတ်မက်နေနေရတော့မုံကြီးတယ်ပေါ့နော် copy တိုက်တယ်ပေါ့ပြီးရင်ကိုဈေးကြီးချထားတယ်ပေါ့ညီဒီဟာတွေဆိုလို့ရှိရင်ဒီ9500တို့ဒီ11500တို့ကအဲ2000လောက်ချထားတာတွေဒါတွေကပေါ့နော်အဲတသိန်းဖို့ထက်ဝယ်လို့ရှိရင်ကိုအဲတန်ပါဆန်ပေးမယ်ပေါ့နော်ဒီနေ့ဟောသိန်းဖို့ထက်ဝယ်အဲဇာတာဆိုတာအစ်စ်ဖြစ်ကြအောင်ကိုကအမခံတယ်အဲပြီးတော့ဒီဟာဒီဈေးနှုန်းကကိုတို့ဘန်ကောက်မှာရှိတဲ့ဈေးနှုန်းထက်ကိုတက်တာတယ်ပေါ့နော်ဘန်ကောက်ကတကယ်ချင်းနေတောင်လှမ်းမှာတယ်ဘန်ကောက်မှာရှိနေတဲ့လူတွေတောင်မှပဲသူတို့ရှိမှာတော့အဲ့လောက်မရဘူးဘန်ကောက်ကဒီဇာတာဈေးချခဲ့တယ်မချဘူးအကူရတာလုံးဝဟို original Zara ရှိမှာဟိုပဲကိုကတွားယူထားတဲ့ဟာဖြစ်တဲ့အတွက်ဒီဘက်ကိုပြန်ရောင်းရတာနည်းနည်းအဆင်ပြေတာပေါ့နော်သို့တော့ update ဖြစ်တဲ့ဟာတွေတော့ကိုတို့မတင်နိုင်သေးဘူးကို update ဖြစ်တဲ့ဟာတွေကတစ်ထည့်အနည်းဆုံးအရင်းနေ 5-6 တောင်းရှိနေပြီဒီမှာဆိုသိရမလားတသိန်းနဲ့ကတ်သွားလိမ့်မယ်ပေါ့နော်အဲ့ခါကျတော့အဆင်မပြေဘူးအဲ့တော့သူတို့ရှိမှာလည်းဈေးချမယ်ဟို date လည်းမအောက်သေးဘူးဟိုလူအများတန်းဝတ်လို့လည်းအဆင်ပြေမယ်ပေါ့အဲဒါမျိုးလေးကိုယူကြီးရတာပါညီဟုတ်စီဝါရီသမားဖြစ်သွားတယ်ကျွန်တော်ဟုတ်တယ်စီဝါရီသမားဖြစ်သွားပြီဒီဘက်ခင်ရအောင်ကျင်တာကျင်းနေပါတယ်ညီလေးဘာပဲဖြစ်ဖြစ်ကိုငိုတဲ့ကတွေးထားပြီးသားပါဘဝဆိုတာကိုဖြစ်ရှင်တယ်ဖြစ်လာတာမဟုတ်ဘူးလေဖြစ်တယ်ဖြစ်တင်တာနဲ့ဖြစ်ထိုက်တာတွေအကုန်လုံးကတစ်ခါလေးကြတော့ဟိုကိုရွှေချယ်ပိုင်းတွင်နေတဲ့သိမသက်ဆိုင်ဘူးလေဘဝသူပေးတာလေးတွေကိုကိုကသွားနိုင်ဖို့လိုတယ်သူပေးတဲ့နေရာလေးကိုကိုဖြောင်းဖြောင်းတန်းတန်းသွားပြီးတော့ဘလို့အဆင်ပြေအောင်ရက်တည်မလဲပဲကိုကတွေးတယ်
ဒီဟာကိုလည်းကြည်ကျနက်နက်နဲ့စီးပွားရေးကိုရပ်တည်နေတာဖြစ်တဲ့အတွက်ကိုယ့်အလုပ်ကိုလည်းဂုဏ်ယူတယ်ကိုလောက်ရတဲ့အလုပ်ကိုစေစနာထားတယ်အဲဒါကြောင့်ရပ်တည်လို့အဆင်ပြေတာပါဟုတ်ကျွန်တော်အခု customer တွေကိုဟိုဒီဇိုင်းလေးကိုလည်းလာရောက်အားပေးပါအောင်လို့အခုပစ္စည်း quality ကိုတရားရခိုင်တော့ကိုအာမခံပါတယ်လို့